တ်ဖြော် coffee အိတ်လေးနဲ့အောင်းနတ် coffee မှာ freeze drying လုပ်ထားတဲ့တရားခိုင်နှုန်းအရေးသွင်းမြင့် RV က coffee စီးရီကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမဆိုနတ် coffee ကောက်ကောင်တစ်ခွက်တောက်လို့ရပြီပေါ့မင်းအတွက်သီးသန့်ဖြော်စစ်ထားတဲ့ coffee တစ်ခွက်အောင်းနတ် coffee အားလုံးပဲမင်္ဂလာပါလက်ရှိအချိန်ကမဲဆွဲစီယုံကြီးကာလာဖြစ်ပါတယ်ဒါပေမဲ့ကယောကောင်လည်းရင်ဆိုင်နေရပါတယ်အကြောင်းယူကောက်ပွဲကိုရွှေဆိုင်တင်တယ်လို့အကြံပြုတိုက်တွန်းတာရှိနေပါတယ်။ကျွန်တော်ဒီကနေ့မှာဒီကိစ္စကိုဆွေးနွေးသွားမှာပါ။ယူကောက်ပွဲရွှေတင်မရွှေတင်ကိုဆွေးနွေးဖို့အတွက်ကျွန်တော်ဖိတ်ကြားထားတာကတော့လူပေါင်းဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစုံနဲ့ယူကောက်ပွဲဆိုင်ရာပြည်ထောင်ချောင်းမှုဖွဲ့ကကိုဆိုင်ရဲ့ကြော်ဆောင်မင်းတို့ဖြစ်ပါတယ်။ကိုတို့မင်္ဂလာပါ။မင်္ဂလာပါဗျ။မင်္ဂလာပါဗျ။ဟုတ်ကဲ့ကိုဆိုင်ရဲ့ကြော်ဆောင်မင်းနဲ့ကျွန်တော်ပထမဆုံးစလိုက်ချင်ပါတယ်ဒီနွေမာလာရှိရနေ့မှာယူကောက်ပွဲကျင်းပမယ်လို့ဒီ UEC ကဇူလိုင်လပထမပတ်မှာတရားဝင်ကြေညာတယ်ပေါ့နော်ဒါပေမဲ့အဲ့လိုကြေညာတဲ့အချိန်ကပြည်တွင်းမှာကူးစက်မှုကိုထိန်းချုပ်ထားနိုင်တဲ့ကာလဖြစ်တယ်လက်ရှိအခြေအနေနဲ့တော့ကြွာချွားရတာပေါ့နော်အဲ့တော့မူလစီစဉ်ထားတဲ့အတိုင်းနိုဝါလာရှိရနေ့မှာရွေးကောက်ပွဲဟိုကျင်းပနိုင်ဖို့အလားအလာရှိတာလက်ရှိအခြေအနေနဲ့ချိန်ထိုးပြီးတော့ကြည့်ရလို့ရှိရင်အကူတို့ဘယ်လိုမြင်လဲဘယ်လိုသုံးသပ်မိလဲအဲ့ဒါလေးအရင်ပြောပြပါလားဆိုင်းကျော်လာနေဟိုလက်ရှိအနေထားရတော့လွန်ခဲ့တဲ့ကျွန်တော်တို့ယူကော့ပွဲကျင်းပမယ်ဆိုယူကော့ပွဲရက်ကိုကြေညာခဲ့တဲ့လနဲ့ရှင်ကြည့်မယ်ဆိုရင်တော့ဒါကျွန်တော်တို့ရက်ပိုင်းပြင်မှာပဲအဲကျွန်တော်တို့ဒီကူးဆက်တဲ့နှုံးကတရက်တရက်ကိုကျွန်တော်တို့ယာနဲ့ချီရယ်ဆိုဒီရက်ပိုင်းရက်အနည်းငယ်တွဲမှာပဲဒါများလာတော့ကျွန်တော်ကျင်းသေးတယ်အဲဆိုတော့ဟိုကျွန်တော်တို့မသိသေးတာကကျတော့လက်ရှိရှိနေတဲ့ကူးဆက်တဲ့နှုံးဟာကျွန်တော်တို့အတိုင်းတာဘလောက်ထိဖြစ်နေတယ်လဲအခုဖြစ်နေတဲ့ကျွန်တော်တို့အများဆုံးတွေ့ရတဲ့ရန်ကုန်ရခိုင်မှာပဲကျွန်တော်တို့အများဆုံးတွေ့ရတာဒါမှတနိုင်ငံလုံးတိုင်းတာလည်းဘယ်တော့ပြန်တယ်ဆိုတော့ဒါကတော့ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနစီကနေပြီးတော့မှန်ကန်တဲ့ဆက်စစ်လေ့လာချက်ကျွန်တော်တို့သိဖို့လိုပဲသဘောကတော့ဗျာဘယ်လိုသဘောမျိုးနဲ့အရေးကြီးဆုံးချက်ကကျတော့အရင်ကကူးဆက်တုန်းကကျတော့ကျွန်တော်တို့ကယောဂကူးဆက်ပြန်ပွားတာဟာပြည်ပကနေပြီးတော့မှကူးဆက်ပြန်ပွားတာအဲကြောင့်ပြည်ပရဲ့ဝင်ပေါက်တွေကိုပိတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကူးဆက်ရောဂါကိုထိန်းချုပ်နိုင်တယ်ဆိုတော့သဘောကပထမမှတော့ကျွန်တော်တို့ဟိုသုံးသပ်ပြီးတော့မှအဲ့လိုထိန်းချုပ်ခဲ့တယ်အခုကျတော့ကျွန်တော်တို့ကပြည်တွင်းကူးဆက်မှုကဖြစ်နေတာဆိုတော့ဒီဟာဘလို့နဲ့ကုနေတယ်လဲဘလောက်ထိပြည့်နေတယ်လဲဘလောက်အတိုင်းတာတိဖြစ်နေတယ်ဆိုတော့ကျွန်တော်တို့ပထမဆုံးနေတော့အဲ့ဒါကိုကျွန်တော်တို့ဟိုတိတိကျကျသိရဖို့လိုတယ်အဲသိရဖို့လိုတယ်ကျွန်တော်ယူဆတယ်အဲဒါပြင်တော့ကျွန်တော်တို့ဟိုကျွန်တော်တို့ဒီရွေးကောက်ပွဲကိစ္စကိုစဉ်းစားမှာလို့ဒါပေမဲ့ကျွန်တော်အရေးကြီးဒီနေရာမှာအရေးကြီးအချက်ကကျွန်တော်ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုရွေးကောက်ပွဲကျင်းပသည်ဖြစ်စေရွေးကောက်ပွဲကိုကျွန်တော်တို့ရွှေ့ဆိုင်သည်ဖြစ်စေပထမဆုံးနေတော့ရွေးကောက်ပွဲကိုကျင်းပမယ်ဆိုရင်လည်းကျွန်တော်တို့အခြေခံအကြောင်းကိစ္စကတော့အော်ဘလို့အခြေအနေမျိုးဝင်ချင်းပါချင်းပါယူကော့ပွဲရဲ့အခြေခံဒီမိုကရေစီစံနှုန်းတွေကိုကျွန်တော်တို့ဟိုအာမခံချက်ပေးဖို့လိုတယ်အဲ့ဒါတော့အဓိကအကြောင်းချက်လို့ကျွန်တော်မြင်တယ်ပထမဦးဆုံးအနေနဲ့တော့ကျေးဇူးပါကိုဒီမိုကရေစီစံနှုန်းအနေနဲ့ကကျွန်တော်နောက်ပိုင်းဆွေးနွေးကြမှာပေါ့နော်ဟိုဟာကွန်မိုးစော်ဘက်ကိုလှည့်ချင်ပါတယ်ကွန်မိုးစော်ရူပါတီကဒီယူကော့ပွဲကိုရွှေဆိုင်တင်တယ်လို့ဒီထုတ်ပြန်ချက်ထုတ်ပြန်တာကျွန်တော်တွေ့ရပါတယ်ဒီတွားရည်လာရေးအကန့်အသတ်ဖြစ်တာမဲဆွေစီယုံရင်မလုံးနိုင်တာရခိုင်မှာတိုက်ပွဲတွေဖြစ်နေတာပြီးတော့ကာယောဂါကြောင့်ပြည်သူတွေကျမကြီးတွေစိုးရင်ရတယ်ဆိုတော့အချက်တွေကိုထောက်ပြပြီးယူကောက်ပွဲကိုရွှေဆိုင်တင်တယ်လို့အကြံပြုတာကျွန်တော်တွေ့ပါတယ်အဲ့တော့ဒီလက်ရှိအခြေအနေရပါတော့ယူကောက်ပွဲဖြစ်စဉ်ပေါ်ကိုဘယ်လိုတက်ရောက်မှုတွေရှိတယ်ကွန်မိုးစော်တို့ပါတီရဲ့အွန်လိုင်းရေးအတွက်ကိုရောပါတီပေါ်ဘယ်လိုတက်ရောက်မှုတွေရှိနေတယ်ခင်ဗျဟိုပထမတစ်ချက်ပြောချင်တာကတော့ကျွန်တော်တို့ဘောတက်ရောက်မှုပေါ့နော်ကျွန်တော်တို့ပါတီပေါ်တက်ရောက်မှုဒီကိစ္စကိုကျွန်တော်လည်းပြောချင်ပါတယ်ကျွန်တော်တို့အဲမဲဆန္ဒနဲ့အများကြီးကိုဝင်ရောက်ရှိတဲ့နိုင်ငံရေးပါတီမဟုတ်ပါဘူးကျွန်တော်ပါတီကအလုံးပေါင်း6မြို့နယ်ပဲပေါ့နော်အဲဒါကအဲ9မြို့နယ်ပေါ့မန္တလေးတိုင်းမှာကျွန်တော်3မြို့နယ်မှာဝင်ပြိုင်တယ်ရန်ကုန်ကျွန်တော်3မြို့နယ်မှာဝင်ပြီးတော့ပြိုင်မယ်နောက်တစ်ခု AI တိုင်းမှာကျွန်တော်2မြို့နယ်ပေါ့နော်ကျွန်တော်ပြီးတော့ပြိုင်မယ်ပေါ့နော်ဆိုတဲ့အခါကျတော့အခုကျွန်တော်မန္တလေးတိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့အားထားရတဲ့မြို့နယ်တစ်ခုရှိတယ်မြင်းရံလိုနေရာမြို့မြင်းရံလိုနေရာမြို့ကဟိုလော့ဒ်ဒေါင်းလုပ်ထားတဲ့အပြင်မြို့ပေါ်ကလူတွေတော့မရွာကိုသွားလို့မရဘူးနော်ရွာတွေမှာလည်းသူကသူပိတ်ထားတယ်ဆိုတဲ့အခါကျတော့မဲဆွေစီဝေးကျွန်တော်တို့နေလုပ်ဖို့မလွယ်ဘူးဖြစ်တယ်လုပ်လို့မရဘူးဖြစ်တယ်နော်ဒါတစ်ခုပေါ့ဟိုတတဦးလိုအနေထားမြို့ကတော့သူတို့စီကိုအပြင်ကသွားရင်တော့ဟိုပြဿနာရှိရဲဒါပေမဲ့သူတို့မြို့ပေါ်မှာတော့သူတို့မြို့နယ်အတွင်းမှာတော့သွားလို့လာလို့ရနေတဲ့အခါကျတော့တစုံတရာစီမင်းလုပ်လို့ရနေအခုရန်ကုန်ဆိုကြပါစို့တင်ငန်းကျွန်းကျွန်တော်ဝင်ပြီးတော့ရှင်းပြမယ်နောက်တစ်ခုကဘူတထောင်ပပဲတန်း၃မြို့နဲ့ကျွန်တော်ဝင်ပြီးတော့ရှင်းပြမယ်နေရာမှာ
ဘူတောင်းနဲ့တင်ငန်းကျောင်းကလော့ဒေါင်းလို့ဖြစ်နေတယ်။တော့တင်ငန်းကျောင်းဆိုမပေါ်ရမှာရဲ့အချိန်ဒီမှာရှိတယ်။ဆိုတော့ဒါကတခုနောက်တခုကဒီလိုအခြေအနေမျိုးမှာကျွန်တော်နိုင်ငံရေးပါတီရဲ့နဲ့မဲဆွယ်အကြမ်းမယ်ဆိုလို့ရှိရင်လူတို့ရဲ့လက်ခံနိုင်မှုအနေအထားလူတို့ကဒီနိုင်ငံရေးရမဲဆွယ်စည်းရုံးမှုတွေကိုလက်ခံမှုအနေအထားဒါဒီယောဂဘုရားကိစ္စကတိုးတဲ့သူတို့တူဦးစားပေးကိစ္စဖြစ်
ကျွန်တော်ကလုပ်ရတဲ့ကိစ္စတွေကတော်တော်ပြဿနာရှိတယ်။နောက်လုပ်ဖို့ကိုင်းဖို့တော်တော်ကိုခက်တယ်လို့ကျွန်တော်အနေနဲ့တော့ပြောခြင်းတယ်။ဒါကြောင့်မလို့ကာလခုထိတော့တရားတိုင်းမြင်ပြီးတော့တော့သက်ဆိုင်ရာတရားတိုင်းမြင်ပြီးတော့ရွှေတဲ့နယ်လို့ကျွန်တော်အကြံပြုတာဖြစ်တယ်။ဒါတူရောဂါပြန်ပတ်တယ်လို့ပေါ့နော်။နောက်တနိုင်ငံလုံးကတိုင်းတာရာကြည့်မယ်ဆိုလို့ရှိရင်လည်းပဲဒီလိုအခြေအနေမျိုးတွ
ဒီနေ့အချိန်မှာဥပ္ပတောင်းရင်သွားလာနေရာကြီးကျွန်တော်တွေ့တယ်ဆွဲခါကြအဲ့ဓာတွေကိုသူတို့လုံးတဲ့မလုံးတဲ့သူတင်ဆင်းစားတဲ့နယ်လို့ကျွန်တော်နေနဲ့ယူဆတယ်လူလူစိတ်ပြတ်သွားနိုင်တယ်ဆိုအဲ့ဒီအခြေအနေကိုလည်းတေချာစဉ်းစားတဲ့နယ်လို့ကျွန်တော်တင်ပါတယ်နောက်တစ်ချက်ပြောချင်တာကဟိုကျွန်တော်တိုင်းပြည်မှာလက်တွေ့ကြတော့ဒီယောဂဗျာလည်းဖြစ်နေတယ်တပြိုင်တည်းထက်မှာစစ်တွေလည်းဖြစ
မျိုးတွေကိုလည်းပဲရေကောက်ပွဲကော်မရှင်ကတော့တက်ဆိုင်ရာဒေသကမှာရှိရတဲ့ငွေပါတီနဲ့တင်းစားတိုင်းမြင်ပြီးတော့ဆွေးနွေးညှိနှိုင်းပြီးတော့ဆုံးဖြတ်ချက်တယ်ဆိုလို့ရှိရင်ပြဿနာမဟုတ်သေးဘူးအခုဟာကဒေသကမှာရှိရတဲ့ငွေပါတီနဲ့တိုင်းမင်္ဂလာမတိုင်မင်္ဂလာလည်းမသိဘူးသူဒီရေကောက်ပွဲလုပ်နိုင်တဲ့အခြေအနေတွေကလည်းပဲနေရာတော်တော်များများတော်တော်နည်းနေတယ်ဆိုတော့ဆစ်ဖြစ်နေလို့ရမဟု
general time ye democracy ye phit sin bo no hu democracy ye phit sin ya let twe cha chan lo pyaw mae so di yuk kaw pwe de ya ta sin mae ho chan lo shi ko twe che twa ma phit de le ai lo le chan lo phit si chin ne da ma time ya yin yin chan chan ne democracy lu a phwe si yo chan lo u ti bi twa nai mae do so le be a khu chan lo ye sai ne ya le kat yoga a chin ni chan lo time ye ma phit ne ya pi rin sit a ni tha ri ga di democracy ဖြစ်စဉ်ကိုတော်တော်လေးကိုထိခိုက်နေတယ်ရုပ်ပြစင်ပြဖြစ်နေတယ်ဒီကိစ္စကိုတက်ဆိုင်တဲ့အာဏာပိုင်တွေတက်ဆိုင်တဲ့ပုဂ္ဂိုလ်တွေအနေနဲ့တည်တည်ချာချာစဉ်းစားတင်တယ်လို့ကျွန်တော်အနေနဲ့ယူဆတယ်ဒါကြောင့်မလို့လည်းပဲဒီရွေးကောက်ပွဲကကာလတစ်ခုထိတော့ရွှေ့တင်တယ်လို့ကျွန်တော်အနေနဲ့အကြံပြုတာဖြစ်ပါတယ်ကောင်းမှုဆိုကျေးဇူးပါအဲ့တော့ကိုဆိုင်ကျော်ဆောင်မင်းရေဒီကောင်းမှုဆိုတို့လိုပါတယ်မဲဆွဲစည်းရုံးနဲ့ပါမှာအခုကန့်တက်ချက်တွေရှိရဆိုတာပြောတာပေါ့နော်အဲ့တော့အကိုတို့တို့ဒီရုပ်ောက်ပွဲတရားမျှတမှုရှိရှိစောင့်ကြည့်ရဲ့အဖွဲ့တွေအတွက်ပေါ့ဘာတွေခက်ခဲကြုံနေတာဘာတွေစိန်ခေါ်မှုတွေအခုကာလမှာကြုံနေရလဲဗျအဲကျွန်တော်ဟောပါဗျာအရေးကြီးတာတော့ဗျာဟိုဟိုနိုင်ငံရေးပါတီတွေကျွန်တော်ခုနပြောရဒီမိုကရေစီစံနှုန်းလို့ပြောရနေမှာအာကျွန်တော်တို့ကပို့ပြီးတော့မှအဓိကထားတာကမဲဆန္ဒရှင်တွေအားလုံးတွေအတွက်လုံခြုံစိတ်ချရတဲ့ယူကောက်ပွဲပတ်ဝန်းကျင်ကိုကျွန်တော်တို့အမှတ်ခံချက်ပေးဖို့လုပ်တယ်ကျွန်တော်တို့ယူကောက်ပွဲလို့ခြင်တာဖြစ်ဖြစ်သူတို့ရဲ့ပအဝင်ခွင့်ကိုကျွန်တော်အမှတ်ခံချက်ပေးဖို့လုပ်တယ်သဘောကတော့သူတို့ကကုဆက်ခံမှာကြောက်ရကြောက်မလို့မဲသွားမပေးရဘူးဆိုလို့ရှိရင်ဒါကျွန်တော်တို့ကမဲပေးတဲ့အဲနိုင်ငံသားတွေရဲ့ပအဝင်ခွင့်ကကျွန်တော်တို့ဆုံးရှုံးသွားပါဆိုအဲ့ဒါကိုကျွန်တော်အမှတ်ခံချက်ပေးဖို့လုပ်တယ်နောက်တစ်ချက်ကကျွန်တော်နိုင်ငံရေးပါတီတိုင်းကမဲဆွဲစည်းရုံးခွင့်နိုင်ငံရေးပါတီတိုင်းကသူတို့ရဲ့မဲဆန္ဒရှင်တွေကိုဟိုကျွန်တော်ထိတွေ့သဘောကတော့ဗျာသူတို့ရဲ့မူဝါဒတွေလုပ်ငန်းစဉ်တွေမက်ဆက်စီယုံခွင့်ကိုကျွန်တော်တို့ဟိုအမတ်ခံချက်ပေးဖို့လို့ဘလုံနီးနဲ့ပေးမယ်ဆိုတော့ကျွန်တော်ဖြေရှားဖို့လောက်ဆိုတော့အဲ့နှစ်ချက်ကပို့ပြီးတော့မှအရေးကြီးပါတယ်ကျွန်တော်တို့ကတော့ဒီယူကောက်ပွဲမှာကျွန်တော်တို့ဝင်ရောက်စောင့်ကြည့်တဲ့သဘောပါပဲဆိုတော့ကျွန်တော်တို့အတွက်အဓိကအခက်ခဲကကျတော့ဟောဒီစောင့်ကြည့်လေ့လာဖို့အတွက်ကိုဟိုကျွန်တော်တို့သင်တန်းပေးရမယ်အခုလောလောဆယ်မှာကျွန်တော်တို့ကဒီမက်ဆက်စီယုံကာလာစပြီဆိုတော့ဖြစ်တဲ့အတွက်ကြောင့်မို့လို့သင်မက်ဆက်စီယုံနဲ့မြို့နယ်300နဲ့အစိတ်ပါအကျွန်တော်စောင့်ကြည့်လေးလာဖို့ကျွန်တော်စူးစမ်းနေတာဆိုကျွန်တော်တို့ပြဿနာကကျတော့စောင့်ကြည့်လေးလာခွင့်ရတာကလည်းပြီးခဲ့တဲ့တပတ်တကျော်လောက်ကမှရတာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်တို့တင်တန်းတွေကိုကြိုပြီးတော့မှကျွန်တော်မစီစဉ်နိုင်ဘူးမစီစဉ်နိုင်တော့အခုမှကျွန်တော်တို့ကတင်တန်းပေးတဲ့ခါမှာဘယ်လိုတင်တန်းပေးရမလဲဆိုတဲ့ဟာအရင်တော့ကျွန်တော်ကလူ20 30နဲ့တင်တန်းပေးတယ်အခုအဲ့လိုဟာမျိုးကျွန်တော်မလုပ်နိုင်ဘူးဆိုကျွန်တော်တို့ online ပေး online တင်တန်းပေးဖို့ကျွန်တော်စူးစမ်းရတယ် online တင်တန်းပေးတဲ့ခါမှာလည်းကျွန်တော်တင်တန်းရဲ့အရည်သွေးကိုကျွန်တော်တို့ကမတိကျအောင်ဖြစ်တာဒီတင်တန်းအရည်သွေးကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဟိုဖြစ်တာဆိုတော့ဘောကတော့ online လို့ပြောရနေမှာလည်းအကန့်အသတ်ရှိတယ်ကျွန်တော်တို့က
ခုဆိုလို့ရှိရင်အင်းကျွန်တော်တို့ကတခြားမြို့နယ်တွေမှာ online သင်တန်းပေးဖို့လိုပြီရခိုင်မှာကြောက်ကြောက် online သင်တန်းပေးလို့မရဘူးရခိုင်မြို့နယ်ခုနှစ်မြို့နယ်လုံးမှာ internet access မရှိဘူးအဲ့တော့မြို့နယ်ချင်းစီမှာလည်းတခြားမြို့နယ်တွေမှာသွားလာတာ requirement ရခိုင်မှာပြည်ထက်ပို့ရောတင်းကျက်တယ်ဆိုတော့ကျွန်တော်တို့ရဲ့စောင့်ကြည့်လေ့လာတဲ့ပစ္စည်းတွေပို့တာဆိုရခိုင်ကိုကြတော့ကျွန်တော်တို့ကတီးခြားတမြို့ချင်းစီကိုကျွန်တော်တို့ကview ha တမျိုးချင်းစီကိုစဉ်းစားရတာတမျိုးနဲ့တမျိုးနဲ့မတူတခြားမျိုးတွေမှာဆိုဒါကတော့ဟောကျွန်တော်တို့ကတော့ယူကော့ပွဲလုပ်မယ်ဆိုရင်တော့ယူကော့ပွဲရဲ့အရည်သွေးကိုစမ်းစစ်လေ့လာဖို့တော့ကျွန်တော်အတတ်နိုင်ဆုံးကြိုးစားမယ်ဘာလို့ဆိုတော့ကျွန်တော်တတ်သိအဲလိုတယ်ကျွန်တော်ဘယ်လောက်လိုချင်မရှိဆိုတော့ကျွန်တော်တို့ယူကော့ပွဲလုပ်မယ်လို့ဆုံးဖြတ်ကြရတယ်ဆိုရင်တော့လည်းကျွန်တော်တို့ကဒါတော့မဖြစ်မနေကျွန်တော်တို့ယူကော့ပွဲအရည်သွေးကိုကျွန်တော်စမ်းစစ်ဖို့ကြိုးစားမယ်အဲကျွန်တော်ဘယ်လောက်လုပ်နိုင်မလဲဆိုတော့ဟောကျွန်တော်တို့ရဲ့အဲကျွန်တော်တို့ကြိုးစားမှာโอเคกูเจซุบากอมซอกูคุณะပြောရဲ့တဲ့မှာပါယူကောက်ပွဲကာနာတစ်ခုထိရွှေ့တင်နေပေါ့เนาะအဲ့တော့တတော်များပြောကြတာလက်ရှိတော့တော်တန်းမကော်ခင်ဒီယူကောက်ပွဲကိုရွှေ့လို့ရတယ်ပေါ့เนาะဒါပေမဲ့နိုင်ငံကြီးကအကျက်သေးဖြစ်နိုင်တယ်လို့လည်းသုံးသပ်တာကြီးရှိပါတယ်အဲ့တော့အခုတော့အနေနဲ့ဘလောက်ကာလာတော့ထိယူကောက်ပွဲကိုရွှေ့လို့ရနိုင်လို့ထင်တယ်ပြီးတော့ဘလို့နိုင်ငံကြီးအကျက်သေးဖြစ်လာနိုင်တယ်ခင်ဗျာကျွန်တော်အနေနဲ့ကျွန်တော်ဟာယူဆတာပေါ့နော်။ဒါကျွန်တော်တို့လည်းဒီကိစ္စကိုပြောဖို့တော်တော်ချိန်ပါတယ်။တော်တော်ချိန်ကကျွန်တော်ဘယ်ရုပ်ရုပ်ုံချိန်ကဥပဒေပါရှိတယ်။အရေးပေါ်ကာလရှိတယ်လေ။ရှိတယ်။အရေးပေါ်ကာလအခန်းနဲ့အကယ်၍များကျွန်တော်ဒီကာယောဂနေကအရေးပေါ်ကာလအခြေအနေလို့တတ်မှတ်ရမယ်ဆိုလို့ရှိရင်နည်းနည်းကျွန်တော်တင်တယ်ယူဆတယ်။ဘာကြောင့်လဲဆိုတော့ဦးနာလို့ဟိုတက်ကိုအာနာလို့ရတယ်ဘာတွေဖြစ်လာနိုင်တယ်။ဆိုတော့ဒီသဘောထားကိုထုတ်ပြန်မှုမထုတ်ပြန်မှုကိစ္စမှာကျွန်တော်တို့စဉ်းစားပါတယ်မစဉ်းစားလည်းအကြက်တည်းရှိပါတယ်တို့တယ်ကျွန်တော်တို့နားလည်းမှုရတော့ပေါ့နော်ဒီကတ်ရောဘယ်လောက်လောက်မှပြန်ပြီးတော့ကြနိုင်လဲဆိုတာကတော့ဒါကဟိုအရှင်နေပို့ပြီးတော့သိကြမှာပေါ့နော်အဲဝီတန်တာကပို့ပြီးတော့သိနိုင်မယ်လို့ကျွန်တော်ယူဆတယ်အနေနဲ့အဆင့်တော့ကျွန်တော်တို့မကြမ်းကြွေလောက်ထိတော့နည်းနည်းရွှေ့ကြည့်တယ်လို့ကျွန်တော်ယူဆတယ်အခုနေတဲ့နာကယာနဲ့ချီပြီးတော့ဒီယောဂတာလေ။နောက်ဘလော့ဒေါင်းနေရာတမျိုးပြီးတမျိုးဖြစ်လာတဲ့အခါကျတော့ဒီရေကောက်ွဲဖြစ်စဉ်ကိုကျင်းနေပေါ့ထိခိုက်နေတယ်။အဲရေကောက်ွဲဖြစ်စဉ်ထိုက်တာနဲ့အမြားတိုင်းလုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီမိုကရေစီဖြစ်စဉ်ကလည်းမေဝန်ထုတ်စရာဖြစ်လိမ့်မယ်။ဒီမျိုးမှာနော်ဦးသက်ဆိုင်ရာအာဏာပိုင်တွေနောက်ပြောင်းရေကောက်ွဲကော်မရှင်ဂရိတိုင်းမှာရှိတဲ့တပ်မတော်ဒီတိုတိုင်းပြင်ပြီးတော့ဒီဒီမိုကရေစီဖြစ်စဉ်ကိုလည်းမတိကဲလူကြီးကလည်းဒီဖြစ်စဉ်အပေါ်မှာဒီရွေးကောက်ပွဲအပေါ်မှာတကယ်စိတ်ကားနိုင်တဲ့အခြေအနေဖြစ်အောင်အဲ့ဒီအခြေအနေကိုချိန်ဆပြီးတော့ကျွန်တော်တို့ဒီရွေးကောက်ပွဲဆိုတဲ့ကိစ္စကိုနောက်တလားရွှေ့မလားနှစ်လားရွှေ့မလားနောက်အနေအဆင့်ဒီဇင်ဘာလောက်ဇန်နဝါရီလောက်တိတော့ကျွန်တော်တို့ရွှေ့တင်တယ်လို့ကျွန်တော်အဲ့လိုယူဆပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ကျွန်တော်နားလည်မှုပေါ့ဗျာ။နောက်ဖွဲ့ရုပ်ကဥပဒေဆိုတာကလည်းပဲဒီအပေါ်မှာပယ်စီရှုမြင်တဲ့ပုံပုံတွေအပေါ်မှာမူတည်ပြီးတော့ဟိုနားလည်လွှဲနိုင်တာလို့။နောက်အဓိကဖွဲ့ရုပ်ကဥပဒေဥပဒေဘုံယုံကဆုံးဖြတ်ရမှာလေ။ဆိုတဲ့အခါကျအခုလည်းအဲ့လိုကိစ္စမျိုးတွေကိုတင်ပြချက်တို့တိုင်ပင်ပြီးတော့ကျွန်တော်နားလည်မှုကတော့ဟိုရွှေဆိုင်ပြင်းနေအနေဆုံးဒီတက်တမ်းမကုန်မြင်လောက်တိပေါ့နော်။ကြံကြွယ်လောက်တိနော်ဖေဗရီလောက်ဒီနေ့မှာကြာကြာဖေဗရီအဲ့ဘက်ကိုရွှေဆိုင်တင်တယ်လို့ကျွန်တော်အနေနဲ့တော့ယူဆပါတယ်ဗျ။ဟုတ်ကဲ့ကော်မိုဆော့ကိုပဲတလက်စားတယ်မေးချင်တာပေါ့နော်။ဆိုတော့ရွေးကောက်ပွဲကိုဟိုရွှေဆိုင်နေမရွှေဆိုင်ဘူးဆိုတော့ပြည်ထောင်ရွေးကောက်ပွဲကော်မရှင်အာဏာရှိဆုံးပေါ့နော်။သူကဆုံးဖြတ်ခွင့်ရှိတယ်ပေါ့။ရွေးကောက်ပွဲကိုမရွှေဘဲနဲ့ဆက်ပြီးကျင်းပမယ်ဆိုလို့ရှိရင်ဘာဆက်ဖြစ်လာနိုင်လဲ။ပါတီငယ်တွေအတွက်ဘယ်လိုဆုံးရှုံးမှုတွေရှိလာနိုင်လဲဗျ။ကျွန်တော်ထင်တယ်အဲ့ဒါပါတီငယ်တွေအတွက်တည်းမဟုတ်ပါဘူးတို့ပါတီကြီးတွေအတွက်တော့နောက်တကယ်ပဲဒီမိုကရေစီဖြစ်စဉ်ကိုရှေ့ဆက်တွန်းကျင်တဲ့နိုင်ငံရဲ့ဖွဲ့စည်းတွေလူပုဂ္ဂိုလ်တွေအဲ့ဒီအများကြီးသက်ရောက်မှုကြီးနိုင်မယ်လို့ကျွန်တော်အနေနဲ့တော့ကျွန်တော်နားလည်တယ်။ဘာကြောင့်လဲဆိုတော့ဒီအခြေအနေအောက်မှာပြည်သူအများစုကဟိုတစ်နေ့လုံးကတစ်နေ့စားရတယ်ဆင်းရဲမှုအများစုမတီးကြားထဲမှာကတ်ရောဂါလည်းရှိနေတယ်။ဆိုတဲ့အခါကျတော့ဒီရေကောက်ပွဲဆိုတဲ့ကိစ္စကသူတို့တတိချာချာသူမစင်းလာနိုင်တဲ့ကိစ္စဖြစ်တယ်။နေ့ပုံညစာရှားပူရတယ်။ယောဂါကလည်းကြောက်ရတယ်။ဥမသွားရဒီမသွားရ။နောက်စစ်ဖြစ်နေတဲ့ဒေတာရဲ့မှာဆိုကျိန်းနေတယ်ကျွန်တော်ပြောရတယ်။ကျိန်းနေတယ်ဘလို့မှရွေးကောက်ပွဲကိုစိတ်ဝင်စားနိုင်ဘူး။နောက်အဲ့လိုအခြေအနေအောက်မှာရွေးကောက်ပွဲလုပ်တယ်ဆိုရင်ဒီရွေးကောက်ပွဲကတော်တော်ကိုမလားမပါဖြစ်မှာ။ဒီရွေးကောက်ပွဲကမလားမပါဖြစ်ပြီးဆိုရင်ကျိန်းသေးပေါ့
ကျွန်တော်ဒီမိုကရေစီဖြစ်စဉ်ကိုအထိကိုထိကြိုက်ဆိုတော့ကျွန်တော်တို့မိုကရေစီဖြစ်စဉ်ကိုမထိကြိုက်စေခြင်းဘူးကျွန်တော်တို့ပြည်သူတွေအများစုကဒီရွေးကောက်ပွဲဖြစ်စဉ်ကိုစိတ်ဝင်တစားနဲ့တတိယခြားခြားမဲပေးတဲ့အခြေအနေမျိုးပါဝင်တဲ့အခြေအနေမျိုးကိုဖြစ်စေခြင်းနဲ့ဒါကြောင့်မလို့လဲပဲရွှေ့ပါလို့ကျွန်တော်တိုက်တွန်းတာဖြစ်ပါတယ်ဗျာဟုတ်ကဲ့ကိုကျေးဇူးပါကိုဆိုင်ကျော်တော်
ပြည်တွင်းမှာအခုဆက်မှုကိုထိန်းချုပ်ထားနိုင်တဲ့အခြေအနေမှာရွေးကောက်ပွဲကိုကျင်းပတာဆိုတော့အမဲပေးနှုံညင်းတယ်လို့ကျွန်တော်လည်းဖတ်ရှုရပါတယ်ဆိုတော့မြန်မာနိုင်ငံမှာရွေးကောက်ပွဲကိုဒီနိုမာလာရှေ့ရမှာပဲကျင်းပမယ်ဆိုလို့ရှိရင်မဲလာပြည်တဲ့ပြည်သူကလည်းတန်းတဲ့ချီရဲ့ဆိုတော့ဒီပြည်သူတွေအတွက်ကျမ်းမာရေးဆိုင်ရာပေါ့နော်စိတ်ချလုံးကြုံမှုရှိဖို့ဒီရွေးကောက်ပွဲဖြစ်စဉ
ကျွန်တော်တို့ရုပ်ကောက်ပွဲတန်ကိုရီးယားရုပ်ကောက်ပွဲပါပဲဒါပြီးတော့ကျွန်တော်တို့စင်ကာပူရှိမယ်ဒါပြီးတော့မှဟိုတလောကျင်းပသွားတယ်သွေးလင်္ကာရှိမယ်ဆိုတော့တန်ကိုရီးယားရုပ်ကောက်ပွဲပြီးသွားတဲ့အခါမှာကျွန်တော်တို့ဒီရုပ်ကောက်ပွဲနဲ့ပတ်သက်ပြီးတော့မှဒီလိုကိုဗစ်ကာလမှာကျွန်တော်ဘယ်လိုသင်ခန်းစာတွေရသလဲလို့ပြောတဲ့အခါမှာအများကြီးပေါ့ဗျာကျွန်တော်တို့အခုမှရုပ်ကောက်ပွဲကိုထ
ဟိုဟာဘောဆက်လုပ်တည်ဖြစ်စေရွှေဆိုင်တည်ဖြစ်စေဆက်လုပ်တဲ့အခါမှာလဲဘယ်လိုဟာမျိုးတွေကန့်သတ်ခံရမယ်ဘာတွေကတော့အခွင့်အရေးတွေရမယ်နိုင်ငံကြီးပါတီကိုယ်စားလဲလောင်းနေနေတယ်ဆိုတဲ့ဟာမျိုးဆိုအဲ့ဒီနိုင်ငံကြီးကသဘောတူကြတာအခြေခံအကြဆုံးနဲ့အရေးကြီးဆုံးချက်ပဲအဲ့ဒီကောင်မရှိဘူးဆိုလို့ရှိရင်ရွေးကောက်ပွဲတရားဝင်မှုကကျွန်တော်ရွေးကောက်ပွဲပြီးသွားတဲ့အခါမှာလဲမ
ဒီကံယောဂကာလကိုအကြောင်းပြုပြီးတော့မှကျွန်တော်တို့ကဒါကိုအခွင့်အလမ်းဖြစ်တယ်ကျွန်တော်ပြန်ပြီးတော့မှအသုံးချတာ။သဘောကတော့ခုဆိုကျွန်တော်တို့ကရွက်ကောက်ပွဲရွှေ့မလားမရွှေ့ဘူးလား။ရွက်ကောက်ပွဲရွှေ့ဆိုလေကျွန်တော်တို့ရဲ့အခြေခံဥပဒေမှာပေးထားတာကသဘောမှာဘေးအန္တရာယ်ဖြစ်တယ်။လုံခြုံရေးအစိမ့်မချအောင်ဆိုမက်ဆန္ဒနယ်တွေမှာရှိတယ်။ရွက်ကောက်ပွဲကိုရွှေ့လို့ရတယ်လို့ပြောထားတာ။
တို့အခွင့်အရေးဖြစ်မြင်ပြီးတော့မှရွက်ောက်ပွဲဥပဒေမူပေါ်မှာဘာတွေအားနေတယ်လဲ online အနေနဲ့ဆွဲလို့ရအောင်ဘာလုပ်လို့ရမလဲနိုင်ငံမှမိုက်လို့မြင်တန်ကြာ radio သတင်းစာတွေရတခြားပါတီဝင်ရောက်ရှင်ပြန်နေ94ပါတီစလုံးကိုနေ့စဉ်ခွင့်လန်းခွင့်အရေးတွေပေးပြီးတော့မဲဆွဲခိုင်းမှာဆိုဒါတွေကကျွန်တော်ဥပဒေမူပေါ်မှာကျွန်တော်မရှိဘူးပြောလဲမပြောလဲတော့ဆိုတော့ကျွန်တော်အနေနဲ့ကတော့ဒီလိုအခြေအနေမျိုးကိုသုံးပြီးတော့ခုနကပြောတဲ့အခြေခံဥပဒေအကျက်တဲ့နောက်တစ်ခါရွက်ောက်ပွဲဥပဒေမူပေါ်ပြင်ပြောင်းလဲရေးကိုကိုကျွန်တော်တို့ကဝိုင်းစဉ်းစားဖို့လိုတယ်အဲ့ဒါအမှကျွန်တော်တို့ပြောတဲ့ရွက်ောက်ပွဲတစ်ခုတည်းမဟုတ်ဘူးခုပြဿနာရွက်ောက်ပွဲကော်မရှင်တစ်ခုတည်းဆုံးဖြတ်လို့ရတဲ့ပြဿနာမဟုတ်ဘူးလို့ယူဆတယ်ကျွန်တော်တခြားသောကျွန်တော်နိုင်ငံရေးဆိုင်ရာစဉ်းစားချက်တွေလိုတယ်ဒါဒါနိုင်ငံရေးဖြစ်စဉ်နဲ့တိုက်ရိုက်ပတ်သက်သွားတယ်ချေခံဥပဒေနဲ့တိုက်ရိုက်ပတ်သက်တာကြောင့်မဟုတ်ဘူးဆိုတော့ကျွန်တော်တို့ကဒါကိုဟိုနိုင်ငံရေးခေါင်းဆောင်တွေအားလုံးကနေပြီးတော့နိုင်ငံရေးပါတီတွေနိုင်ငံရေးခေါင်းဆောင်တွေအားလုံးထိုင်ပြီးတော့မှကျွန်တော်ဒီအချက်တည်းကိုဘယ်လိုကျော်လွှားမလဲဒီမှာဖြစ်နေတဲ့ပြဿနာတွေကိုဘယ်လိုနည်းနဲ့ကျော်လွှားမလဲဆိုရအောင်အဲ့ဒါဖြေရှားဖို့လိုတယ်အချက်တဲတိုင်းဟာအခွင့်အလမ်းဖြစ်ပြီးတော့မှနိုင်ငံရေးအပြင်ပြောင်းလဲမှုပြီးတော့နောက်တစ်ချက်လမ်းဖြစ်တဲ့ကိုကျွန်တော်ယူဆတယ်ဒါကတော့ကျွန်တော်ပထမဦးဆုံးသုံးသက်ချက်ပေါ့နောက်တစ်ချက်ကကျတော့ရွက်ောက်ပွဲမှာမဲပေးမှန်းပေးဆိုကျွန်တော်လည်းနောက်တစ်ပတ်ထဲမှာကျွန်တော်တို့စစ်တမ်းကျွန်တော်တို့ဟိုဟာသတင်းထုတ်ပြန်မှုရှိပါတယ်ပြီးခဲ့တဲ့ August လပထမပတ်မှာကျွန်တော်စစ်တမ်းကောက်ခဲ့တာရှိတယ်ရွက်ောက်ပွဲနောက်ပဲ November လမှာမဲပေးမှန်းပေးလို့ပြောတဲ့ခါမှာAugust လပထမအပတ်တုန်းကကောက်ခဲ့တာအဲဒီတော့ကျွန်တော်တို့ကဒီပြန်ပြီးတော့မှကုဆတ်မှုပြန်ပြီးတော့ပြင်းထန်သေးတယ်အချိန်မှာကျင်းဒီကံတေကံမမဲပေးမယ်ယတိပြဆုံးပြထားတဲ့ရာခိုင်နှုန်းက48ရာခိုင်နှုန်းပဲရှိတယ်ဒါကျွန်တော်တို့ COVID line ဒုတိယ line မှာလာတဲ့အချိန်မှာဖြစ်တာဆိုတော့ဒီခုချိန်မှာဆိုတော့ကျွန်တော်ဘယ်လိုဖြစ်မလဲမပြောတော့ဘူးဆိုတော့မဲပေးဖို့အတွက်အကြီးမားဆုံးစင်ခုံမှုကဘာလဲလို့မေးတဲ့အခါမှာ COVID 19လို့ပြောတဲ့ရာခိုင်နှုန်းကလူဦးရေ3ပုံ2ပုံရှိတယ်ဆိုတော့ကျွန်တော်ထင်တယ်ဒါဟာအရေးကြီးတဲ့ကိန်းဂဏန်းဖြစ်တယ်ဒါကိုကျွန်တော်တို့ဟိုဝိုင်းပြီးစဉ်းစားဖို့လိုတယ်ပြည်သူလူထုမပါတဲ့ရွက်ောက်ပွဲဟာအကျွန်တော်တို့ရဲ့အဲ့ဒီရုပ်တော့ပွဲတရားဝင်မှုကမေကွန်းထုတ်ခံတယ်။ Okay ။ကောမုဆောအကိုရောဗာမြန်ဖြစ်ဆိုပြောခြင်းနေခင်ဗျာနောက်ဆုံးအနေနဲ့ပေါ့။ဟုတ်ကဲ့ကျွန်တော်ကတော့အထူးသဖြင့်ကျွန်တော်ပြောင်းရေကောက်ပွဲကော်မတီရှိမယ်။ဒီနေ့တာဝန်ယူနေတဲ့အစိုးရအဖွဲ့ရှိမယ်။ဒီနေ့တာဝန်ရှိတဲ့တပ်မတော်ရှိမယ်။ဒီအစုတွေတတိချာချာဆွေးနွေးဖို့လိုလိမ့်မယ်လို့ကျွန်တော်ထင်တယ်။နောက်ပြောင်းရေကောက်ပွဲကော်မရှင်ကိုကျွန်တော်အဓိကပြောချင်တာကတော့နိုင်ငံရေးပါတီတွေကိုလေဆွေးနွေးတဲ့
နိုင်ငံပြည်နဲ့တိုင်ပင်တဲ့နဲ့ဒါကျွန်တော်ပြောချင်တာပေါ့နောက်ဆုံးကျွန်တော်ပြောချင်တာကတော့ကျွန်တော်ရရှိတိုင်းမျိုးအုပ်ချုပ်နေတဲ့အစိုးရပဲဖြစ်ဖြစ်ခဏိတက်မှာပဲဖြစ်ဖြစ်ခဏိပြောင်းရွေးကောက်ပွဲကော်မရှင်ပဲဖြစ်ဖြစ်ဒီအခြေအနေကိုကြော်လွားရမယ်ဆိုတဲ့အတူတကွာကြော်လွားရမယ်ဆိုတဲ့နိုင်ငံရေးစိတ်ဆန္ဒရှိဖို့လိုတယ်အဲ့လိုနိုင်ငံရေးစိတ်ဆန္ဒအခြေခံအောက်
ဒီနိုင်လို့ကျွန်တော်နေတော့ပြောချင်ပါတယ်ဒီလောက်ပါပဲโอเคအခုတော့ကျေးဇူးပါဗျာဟုတ်ကဲ့ကျေးဇူးပါဗျာကျေးဇူးပါ